파는 수민이를 사오니 잉글리키 그레가 리사케레 사추균 사오니 시레 모치 사추균 아유 앞에 봐요 동아래 택그레 나타오쿠니 나타오쿠니 주인아 저너 디니야마 저너 디라 나라라 사시따마 뭐 애동하다 너마 따물어 버레 사시따 따마 저너 룰루싱아 따퍼무 따원에 디니야오 저너 역할 구하여 ငွေနဲ့ဆက်တင်နေဆက်နဲ့အတုံးနှစ်ပေါ်sorry နော်ဒီလိုမဆောင်24လေးရှိပါတယ်ကိုကျွန်တော်2019ခုနှစ်ကရောက်တာဆိုတော့ဆက်နဲ့အတုံးနှစ်ရှိပါတယ်ဆိုတော့ဒီအဆောင်လေးထဲမှာကျွန်တော်လေးလောက်နေခဲ့ဘူးပါတယ်အဲတော့ဒီလိုဒီရိုင်းရှိပါဒီလိုမျိုးဆုပ်ပြတ်တယ်လေးလောက်နေပါတယ်ပြောချင်တာကကျွန်တော်တို့မြတ်တမလို့လို့ခေါ်တယ်လက်နက်ကန်ရှိတဲ့ကြီးဟာမြမပြည်တော်စုကြီးကိုကာကွယ်မယ်တို့တော်ဝင်
တို့နိုင်ငံသားတွေကိုစစ်တပ်မှာစစ်မှုထမ်းဖို့စင့်ခေါ်တိမ်းသွင်းတင်းနှံ့နေပို့ချတာဝန်တွေပေးရခိုင်းစီခဲ့ပြီခဲ့ပြီမဲ့ခု90ကျော်ကြာလာတဲ့အချိန်ခု2024ခုနှစ်မှာအခုဒီမော်ရှိလူဖင်မှာဆိုရင်ဒေါ်လာကြီးတက်ဖွဲ့တွေပဲအလုံးထိချုပ်ထားလိုက်ပြီဖြစ်တယ်စစ်တပ်ဓမ္မတပ်မတော်လို့ခေါ်တဲ့ဖက်စစ်တပ်ကတယောက်မှမရှိတော့ဘူးအဝေးဆုံးဖားဆောင်ဆိုတဲ့နေရာမှာပဲသူတို့တကူချခဲနဲ့တောက်ခံနေကြပြီကျွန်တော်တို့ KNP ကဒေါ်လာကြီးတက်ဖွဲ့အလုံးပေါင်းဆက်ထားတဲ့ K3C နဲ့မာဗျာမြောက်တပ်ဖွဲ့ဝင်တွေနဲ့စစ်တီတော်အလုံးရဲ့တိုက်ရှိစင်မှုကြောင့်ရိုက်ကော်မျိုးနေရာကွက်ကွက်ကလေးခုဖားဆောင်မျိုးနေရာကွက်ကွက်ကလေးဘောလခဲတချို့နေရာကွက်ကွက်ကလေးနဲ့တချို့မျိုးတွေရဲ့ဟိုမိုးပြဲတို့လို့ဖေကုန်းတို့လို့တချို့နေရာတွေမှာပဲသူတို့ရဲ့စစ်စခန်းဌာနချုပ်တွေမှာပဲတောက်ခံနိုင်တဲ့အနေအထားပဲရှိပါတော့တယ်။နောက်ပြည်သူတရားလုံးရဲ့၃နှစ်တာကာလအတော်ထဲမှာခဲနဲ့เนาะအုံကျွဆန့်ကျင်တော်လန်ဖက်စစ်ကြမ်းဖက်ဝါဒဆန့်ကျင်ချိန်မုန်းတဲ့စစ်စင်ရေးကြီးဟာအခု2024ခုနှစ်နေဆမ်းမှာဆိုရင်တိတာထင်ရှားတဲ့အောင်မြင်မှုအရေးတွေရရှိလာတာတွေ့ရပါလိမ့်မယ်။မြန်မာနိုင်ငံနေဆမ်းမြို့တော်တော်များများကိုတော်လိုင်းရေးတပ်ဖွဲ့တိုင်းဒေသတပ်ဖွဲ့တွေအားလုံးကသိမ့်ပိုက်ထိန်းချုပ်ထားပြီးဖက်စစ်တပ်ဆိုရင်အခုဆိုရင်ယူဟာအဆင့်တွေအထိရွာမှုတွေအပါအဝင်တပွဲပွဲလက်နက်ချအရှုံးပေးလာတာကိုတွေ့ရပါလိမ့်မယ်။ဖက်စစ်တပ်ဟာလူအင်အားမရှိတော့တဲ့အတွက်ကြောင့်အခုဆိုရင်အတင်းအဓမ္မစွန့်မှုထမ်းရမယ်ဆိုတဲ့မတရားသောပြဋ္ဌာန်းချက်တွေပြဋ္ဌာန်းပြီးတော့လူငယ်တုကိုအတင်းအမပေါ်တာဆွဲဖန်းစီတင်းသွင်းစစ်တင်တန်းတွေပို့ကဆက်ပြီးတော့သူတို့ရဲ့အကြမ်းဖက်ဆက်ရနာရှင်ဝါဒကိုအသက်သွင်းဖို့သွေးယူသွေးတဲ့ကြိုးပမ်းနေတဲ့ကာလဖြစ်ပါတယ်။အဲကျွန်တော်ဆိုလိုချင်တာကကျွန်တော်တို့လိုစစ်တပ်ထဲမှာရာရှိအဖြစ်လုပ်ခဲ့မှုတဲ့လူတွေကိုယ်တိုင်ဒေါ်လာကြီးတပ်ဖွဲ့တိုင်းသားတွေမဆိုလိုဘူး။ကျွန်တော်တို့လိုလူတွေကိုယ်တိုင်ကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့မှားယွင်းတဲ့အတိတ်ကိုကောင်းစွာတည်နာလဲပြီးတော့တမတော်ဟာမှန်ကန်တဲ့အလုပ်တွေကိုလုပ်ခဲ့တာမဟုတ်ဘူး။တမတော်ဟာပြည်သူအသက်အိုးအိမ်စီးစင်ကိုကာကွယ်ခဲ့တာမဟုတ်ဘူး။တမတော်ဟာပြည်တော်စုကြီးမပြိုကွဲရေးအတွက်ကိုအဓိကအားကိုးဝယ်ရာမန္တလေးလက်နက်ကိုင်တပ်ဖွဲ့ကြီးမဟုတ်ဘူးဆိုတာအခုဖြစ်ပေါ်နေတဲ့2024ခုနှစ်မြင်ကွင်းတွေကိုကြည်ချင်းအဖြစ်သိရှိသုံးသပ်နိုင်ပါတယ်။အားကြောင့်မကြခင်အချိန်တော်တည်းမှာမှားယွင်းတဲ့ယက်တီချက်တွေတရားမဲ့သောပြည်ချင်းမှုတွေနဲ့အာဏာရှင်စနစ်ကိုအခြေပြုပြီးကိုကျိုးစည်းပွားရှာစားဖို့ကြိုးစားနေတဲ့မင်းအောင်လှိုင်ဦးဆောင်သောဖက်စစ်ဝါဒီတွေရဲ့တမတော်ကိုလက်ကင်တုပ်လုပ်ပြီးပြည်တော်စုတရားလုံးကိုသွေးခွဲဖိနှိပ်ရက်ဆက်အုပ်ချုပ်ဖို့ကြိုးစားတဲ့လုပ်ရဟာအကြမ်းဖက်ဖက်စစ်ဝါဒီစနစ်ဆိုးတည်တန့်စေဖို့ကြိုးပမ်းစေတဲ့လုပ်ရဟာဒီလပိုင်းတော့တဲ့မှာမဖြစ်မနေပြူလဲတောက်ဆုံးသွားမှာတည်ကြတော့ရှိပါတယ်။အဲ့တော့လက်ရှိမင်းအောင်လှိုင်ရဲ့လက်ပါစီအဖြစ်အကျွင်းကြံပဲအနှဲငယ်ပဲကြံတော့တဲ့ဖက်စစ်တပ်ထက်ကစစ်တီတွေအရာရှိတွေမိသားစုတွေကိုကျွန်တော်ကကိုချင်းစာစိတ်နဲ့ရဲဘော်ရဲဘဲစိတ်နဲ့လူသားချင်းစာနာစိတ်နိုင်ငံသားချင်းစာနာစိတ်နဲ့သူတို့ကိုအသက်အိုးအိမ်စီးတင်မပြတ်ယွင်းစေခြင်းလို့ကျွန်တော်တို့ဖိတ်ခေါ်နေတဲ့ဤသူဘက်ကိုကူပြောင်းပူပေါင်းဖို့ဆိုတဲ့ပန်ကြားချက်တွေကိုတလေးတစားနားထောင်ပြီးတော့အခုချိန်မှာဆုံးဖြတ်ချက်ရင်းဝန်းစွာချမှတ်ပြီးပူပေါင်းလာမယ်ဆိုရင်အသက်ရှင်ခွင့်တွေရနိုင်ပါပြီ။ဒါကျွန်တော်ဒီမော်ချီအောက်ရောက်ကိုရောက်တုံးပန်ကြားချက်တောင်းရပါ။အဲ့တော့ကျွန်တော်ဆက်ပြောရရင်ကျွန်တော်လုံခဲ့တဲ့20နဲ့3နှစ်ခန့်ကဒီဒေသမှာခမ19ရဲ့တက္ကမှုတယောက်ဖြစ်ကျွန်တော်နေစဉ်ကရောက်ရှိစဉ်ကဟောဘက်ကလုခါလို့ဆိုတဲ့ရွာဖက်လို့ကျွန်တော်ထင်ပါတယ်ဒီတက်နာလေးမှာရှိတယ်အဲဒီတော့ဒီကလာနာတာတို့ KNPP တို့နဲ့ကျွန်တော်တို့မကြမကြထိတိမှုဖြစ်နေတာပေါ့
ဒီကနေတက်သွားလို့ရှိရင်အဲ့လိုရွာလေးတွေ့ရမှာကျွန်တော်တို့ရှိစဉ်အဲ့2000ခုနှစ်မှာအဲ့ရွာမှာကျွန်တော်လည်းရောက်ကောအာနာရီတွေတစ်ခုပြီးတစ်ခုချနေအကျွန်တော်မေးတယ်ပေါ့ကျွန်တော်လည်းအဝေးလည်းသွားလို့မရဘူးအဲ့ချိန်မှာအမေရောက်နေမြေဖြစ်နေဆိုတော့ကျွန်တော်တို့ကလုံယူကြီးနဲ့ပဲသွားတာသွားမီးကိုကျွန်တော်သွားစုံစမ်းကြည့်တော့ကလေးလေးတွေဝင်းကျော်ရောကတရွာလုံးဖြစ်နေကြတာလူကြီးရောလူငယ်ရောကလေးတွေရောအာအများကြီးကလေးတွေတလောင်းတလောင်းနဲ့ပို့နေကျွန်တော်ကိုယ်တိုင်တင်းချိုင်းကလည်းသွားခဲ့တယ်ကလေးလေးချပြီကျွန်တော်ကြည့်လိုက်တော့ကလေးတွေကဝင်းရှော်ယောဂါကူးဆက်နေပြီတော့ကျွန်တော်တိုင်ရင်မှုနဲ့ကျွန်တော်ဒူးတိုင်မှုဘုံမှုအောင်တူးပေါ့အခုတော့ရဲဘက်မှာရာထူးကြီးကြီးဖြစ်နေပြီလို့ထင်ပါတယ်အဲသူနဲ့ကျွန်တော်တို့တွေကအဲ့ဒီရွာသွားပြီးတော့ကလေးတွေအကုန်လုံးအာဒီဝင်းယောဂါဆေးတွေဒါစားတွေတိုက်ကျွေးဆေးတွေထိုးဆေးကုကျွန်တော်လုပ်ပြီးတော့ကလေးတွေအများကြီးရောက်30လောက်ရှိတယ်အကုန်လုံးအသက်ရှင်သွားတယ်ပေါ့နော်ကျွန်တော်ပြောချင်တာကလွန်ခဲ့တဲ့23နှစ်ကျော်လောက်ကအသက်2နှစ်3နှစ်4နှစ်လောက်အရွယ်ရှိတဲ့ကလေးလေးပေါင်း30-40လောက်ကိုကျွန်တော်တို့အဲဝင်းယောဂါနေပြီးတော့အသက်ဘေးဖြစ်နေတာနေကျွန်တော်ကယ်ဆယ်ကူညီခဲ့တယ်ပြည်သူဆောင်ရှောက်ပေးခဲ့တော့အခုဆိုဒီကလေးလေးတွေကအသက်23 25 26ဆိုတော့လက်ရှိတော်လိုင်းရေးကြီးထဲမှာဆွမ်းစားရမှန်ပါဝင်နေတဲ့စစ်တီတော်တွေတမူးကောင်းကြီးဖြစ်နေလောက်ပြီလို့ကျွန်တော်မျှော်လင့်ပါတယ်ဒါလေးကိုအမတ်တရားကျွန်တော်ပြောပြရင်းနဲ့ဩလွန်ခဲ့တဲ့23နှစ်လောက်ကဒီဒေသဒီရွာမှာဝင်းယောဂါကြီးဖြစ်နေတော့ကလာစုပေးခဲ့တဲ့စစ်ဘူလေးဟာအခုတော့ကျွန်တော်ပြည်သူတော်လိုင်းရေးဘက်တော်သားကြီးဖြစ်မော်ရှိနေပြီတစ်ခေါက်လာသွားခဲ့တယ်ဆိုတဲ့မှတ်တမ်းလေးတို့ကြားသိစီကျွန်တော်ပါအားလုံးကျေးဇူးတင်တယ်လာမယ့်2024ခုနှစ်အတာနှစ်ဦးဧပြီလမှာတိုင်းပြည်တော်စုတတိယလုံးဟာလွတ်လပ်တဲ့နိုင်ငံသားတွေဖြစ်ဖက်စစ်စနစ်ကညီရုံထွက်တော်လန်နိုင်စွမ်းဖြစ်ခဲ့တဲ့ဆန်းဆန်းတမန်ရည်ချင်းထက်မြက်တဲ့နိုင်ငံသားတွေဖြစ်အတူတကွပျော်ရွှင်ခွင့်ရကြပါစေလို့ကျွန်တော်ဆုတောင်းပါတယ်ဒီနေ့ဧပြီလ9ရက်နေ့ဖြစ်ပါတယ်ရောက်ရှိနေတာကခရီးပြည်နယ်လို့အရင်ကခေါ်ခဲ့တဲ့ကျောင်းကြီးပြည်နယ်မော်ချီတပ်ထွေတွင်နေရာဖြစ်ပါတယ်။ငွေကလေးလာထီကဒီနေရာဒီပတ်ဝန်းကျင်ထီကိုဖက်စစ်ကြဖက်စစ်တပ်တွေရဲ့စိုးမိုးမှုရှိခဲ့ပါတယ်။ပေါ်ရွာမှာတရင်မှုထိုင်နေအောက်မှာလူတိုင်မှုတာဝန်ထမ်းဆောင်တဲ့အရာရှိထိုင်ပြီးတော့တော်ဖက်စစ်တပ်တွေဒီမှာစခန်းချပြီးစစ်ဆေးတာတွေဒါကကောက်ဝေးတပ်ဖွဲ့တွေကိုကောက်ဝေးတပ်ဖွဲ့တွေကိုချိန်ချောက်တာတွေနဲ့ဒီလူလူကိုမစ်ဆက်ကလူပြူတာတွေလုပ်ရှိခဲ့ပါတယ်ဆိုတော့အခုတော့သူတို့အကုန်လုံးကဒီတာစခန်းနေပြီးတော့ဆုတ်ခွာပြီးတော့ဖားဆောင်မြို့မှာသွားပြီးပူပေါင်းနေကြပါတယ်ကျွန်တော်မနေ့တုန်းကဒီပရာရှိရနေ့ညနေ၄နာရီခန့်မှာဖားဆောင်မြို့မှာရှိတဲ့ခမရချင်းမြတ်အချင်းလင်းတိုင်းရင်းတစ်ခုမှာပေါင်းနေတဲ့တိုင်းရင်းငိုင်းရင်းပေါင်းနေတဲ့လက်ကျန်အင်အား80ကျော်ခန့်ကိုတွားရောက်ပြီးစီရင်ရေးစကားပြောခဲ့ပါတယ်။လက်ကျန်အင်အား80ကျော်ရှိတယ်။ချိန်ခဲ့တဲ့အရထားတဲ့သူတွေ100ကျော်ရှိပြီးတော့တောက်ခံနေကြတယ်ပေါ့ဗျာ။ဆိုတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကလာတာအပါဝင် KNDF PDF တော်လိုင်းတပ်ဖွဲ့ပေါင်းစုတဲ့မဟာမိတ်တပ်ပေါင်းစုကြီးကအဲ့ဒီဖားဆောင်မျိုးပပလေဝိုင်းပတ်ဖိတ်ဆို့ထားပြီးသူတို့လက်နက်ချဖို့ပြောနေကြပြီးမယ်။သူတို့လက်နက်မချဘဲခေါင်းမှတင်းခံနေကြတာဖြစ်ပါတယ်။ကျွန်တော်တွားရောက်စီရင်ခဲ့ပါတယ်။အဲ့ဒီဖားဆောင်မျိုးမှာရှိတဲ့ပေါင်းစပ်ပြီးနေနေတယ်ဆိုတော့တရင်ငိုင်းင်းထဲမှာဟုတ်ပြီစခန်းမှာပြီးခဲ့တဲ့လထိနေသွားဘူးတဲ့ရာရှိတွေစစ်တီတွေလည်းပါပါတယ်အဲ့ရာရှိစစ်တီတွေကတချို့တော့လည်းတည်ဆုံသွားခဲ့ကြပြီဖြစ်ပါတယ်ကျွန်တော်တို့တော်လိုက်တဖွဲ့ကခြေမုန်းနေတော့ကြပါကျွန်တော်ပြောချင်တာကအာဒီ2024ခုနှစ်တလာပိုင်းမှာဒီစခန်းဟောဒီဗမာချင်းရဲ့ဘေးကနေဝင်သွားတဲ့ခဲမှာတွေ့ရဒုတိုင်မှုတာဝန်ယူထားတဲ့အရာရှိရှိပါတယ်2024ခုနှစ်ဇန်နဝါရီလအတွင်းမှာကျွန်တော်ပြောခဲ့ဦးတာမှတ်မိပါလိမ့်မယ်။ရာရှိတရားအရာရှိရှိတဲ့တာဝန်စခန်းတည်းတွေဝင်သွားပြီးကျွန်တော်ဆွေးနွေးခဲ့တယ်ဆိုတာဟောဒီစခန်းဟောဒီနေရာမှာဖြစ်ပါတယ်။ရှေ့တန်းခမရ930ပေါ့ထိုင်သွားခဲ့တဲ့စခန်းပေါ့။အဲဒီနေရာမှာအဲ 2NC ခေါ်တဲ့ဒုတိုင်မှုဇပွဲရှိပါတယ်။ဒါသူ့ရဲ့ရုံးခန်းလေးပေါ့။ရုံးခန်းလေးပေါ့။အခုဒီနေရာဒီစပွဲမှာကျွန်တော်ဝင်ရောက်လာပြီးတော့ဒီစခန်းကိုပတ်ကြည့်ပြီးအဲသူနဲ့စကားနိုင်ဘွဲ့လောက်ကျွန်တော်ထိုင်ပြောခဲ့တဲ့နေရာလေးဖြစ်ပါတယ်ထိုင်ပြောခဲ့တော့သူကတော့လက်တွေ့ဖြစ်ပေါ်နေတဲ့အခြေအနေတွေကို
อินเทอร์เน็ตคอนเนคชั่นยันพายันคาตะคาตะลียะได้บาละซอคนโหอะแทนาลีมาอินเทอร์เน็ตสั่นชีรอไวฟ์โหสตาร์ลิงค์นี่วินซอมมุชีรอตูตั้วต้งเนบ่อเนาะตูก็รอติดิละชีผิดบ่อเนนอกซงอฉีนีตะชู่โห Facebook ตะบารอรอไม่ต้งมุบ่อ Telegram Channel ยะนี่ดิสินตูติดิเลโลบอกเดแล้วมะตูเย่บ่อดิอาลองนีบ้าก็รอไม่ติดบูบาดิผิดเนเลซัวโหไม่ติดบูตูก็รอติดิကျွန်တော်ကရောက်လာတဲ့အကြောင်းအရာကိုပြောပြတယ်အဲအဲ့ဒီကရှိရဒီစီ46လောက်ကဖြစ်ပါလိမ့်မယ်46ကဖြစ်ပါလိမ့်မယ်ကျွန်တော်ထည့်အများကြီးဂျူနီယာကြားတယ်အဲသူ့ကိုရှင်းပြတယ်ဟောသူကနားလေတယ်တဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုအဲ့တော့မင်းတို့ဘာလို့ဆက်ပြီးမိုင်မဲကြမှာလဲမင်းတို့ပြည်သူလူထုကလည်းမထောက်ခံဘူးမင်းတို့လက်ရှိပတ်ဝန်းကျင်မှာလည်းတော်လိုင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ထားတယ်အချိန်မီမင်းတို့ချေမှုန်းကြီးခံရမှာဖြစ်တယ်မင်းတို့ဘာကြောင့်ဆက်ပြီးတောက်ခံမှာလဲဆိုတော့သူတို့အနေနဲ့ရွေးချယ်စရာမရှိဘူးပေါ့ထက်မိတ်ပေးလာတဲ့အတိုင်းပဲဆက်သွားရမယ်အတီခံသွားရမယ်ဆိုတဲ့သဘောပဲပြောတယ်ဗျကြည့်သူပေါ်ဆောင်တည်ရမယ့်တစ္ဆာတွေဆိုတဲ့အကြောင်းစစ်သားကောင်းတယောက်ရဲ့ဂုံတိတ်ကဆိုတာတွေနဲ့အကြောင်းလို့ပတ်သက်လို့ကျွန်တော်ဆွေးနွေးတဲ့အခါမှာသူ့မျက်လုံးမှာကိုမယုံကြည်တဲ့ဟန်သူ့ကိုသူနောင်နာရနေတဲ့ပုံတော့ရိတ်မွတ်တော့တွေ့ရပြီမြဲခေါင်းမာမာနဲ့သူဆက်လက်ငင်းဆန်တင်းခံနေတာကျွန်တော်တွေ့ရတယ်တွေ့ရပြီးတော့သူ့တိုင်မှုဆိုသူမူကလည်းသူတို့ဆက်သွယ်ဆက်တဲ့အကြောင်းကြားပါလိမ့်မယ်ကျွန်တော်လာသွားတယ်ဆိုတဲ့အကြောင်းကိုဘာလို့တက်တပြက်ကျွန်တော်ဝင်လာတာဟုတ်ညနေမှောင်မှောင်မဲမဲကြီးဆိုတော့အထက်ရောက်မှကျွန်တော်ကိုကျွန်တော်မင်းနဲ့တူပြတာဖြစ်ဖြစ်မှာပေါ့နော်ဆိုတော့ဒီမှာပပလေးကဟောချီမြို့ဆိုတာရှေ့ရဲ့ဂိတ်အကုန်လုံးကသွာလာနေကြတယ်သွာလာနေကြတယ်ဆိုတော့အခုတော့ကျွန်တော်အတူလာပြီးတော့ရက်20အချိန်ပြီးခဲ့တယ်ရက်20ပေါ့ရက်20အချိန်တော်တဲ့မှာမင်းတို့တစခန်းနေပြီးတော့ဒီဒီပဲကူပေါင်းကူပြောင်းကူပြောင်းမကူပေါင်းရင်ဒီသူတော်လိုင်းတက်ဖွဲ့တွေရဲ့ချိန်မုန်းခြင်းကိုခံရလိမ့်မယ်လို့ကျွန်တော်သူ့ကို warning ပေးခဲ့ပါတယ်အဲ့တော့ကျွန်တော်ဝန်နေပေးခဲ့ပြီးတော့ရက်20ပြည်ကာနီနှစ်ရက်လိုမှာသူတို့တိုင်ရင်တိုင်ရင်လုံးကိုမော်ချီရနေပြီးတော့ဆွဲထုတ်ပြီးတော့လူကြီးတိတ်တဲ့အချိန်လူသူမသိတဲ့အချိန်မှာဆွဲထုတ်သွားပြီးတော့ Yeah ဟောဆောင်ပြုမှာတော့ရောက်ပူပေါင်းထားခိုင်းခဲ့ပါတယ်တဲ့ဒါပေမဲ့ဒီစကန်ကိုဘယ်သူမှပေးမဝင်ပါဘူးအားလုံးမျိုးရှုထားပြီးတော့စွန့်ပြစ်မိုင်းတွေလက်ကျန်မိုင်းတွေရှိနိုင်တဲ့ဆိုပြီးတော့အဲဒီကဒေသခံတွေဘယ်သူမှမတက်ကြပါဘူးဒါပေမဲ့ကျွန်တော်ဆုံးပြီးတော့သူတို့နေထိုင်ခဲ့တဲ့ professional army ကြီးဆိုတဲ့မြမတက်မတော်ကြီးရဲ့စစ်တီတွေရှင်းလန်းစခန်းမှာနေခဲ့ထိုင်ခဲ့ကြတဲ့လက်တလောကာလသူတို့ပုံရိပ်တွေကိုကျွန်တော်မှတ်တမ်းတင်ခြင်းဖြစ်ပါတယ်။ဒါသူတို့နေသွားခဲ့တယ်ဆိုတဲ့သူတို့ရဲ့ကြုတ်ချင်းတွေဘန်ဂါတွေဖြစ်ပါတယ်။ကျွန်တော်လွန်ခဲ့တဲ့22နှစ်တုန်းကဟော်ဒီမော်ချီမြို့မှာလာပြီးတော့စခန်းထိုင်မှုပါတယ်လူညွေးတာဝင်တဲ့အဲတော့တရာရှိခမရ19အမှတ်4ချစ်တခွဲတခွဲမှုတာဝင်နေဖြစ်ပါတယ်ဆိုတော့ဒီမှာလွန်ခဲ့တဲ့27နှစ်ကလည်းကျွန်တော်တို့နေခဲ့ရတဲ့ပုံစံကဒီတိုင်းပါပဲသူမချမ်းသာပါပဲဘာမှမပြောင်းလဲပါဘူးဂရုချင်းနေနဲ့ပေးဆုပ်ဆုပ်ကြွတ်တွင်းထဲမှာနေရတယ်ကြွတ်တီလိုပဲနေကြရပါတယ်ဒီတိုင်းပဲအိမ်သားဆိုလဲဆုတ်တိဆုတ်ပြတ်လူနေမှုဘဝအစဉ်တန်းအနှိမ့်ကျဆုံးအနေထားနဲ့ကျွန်တော်တို့လွန်ခဲ့တဲ့27နှစ်ကလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲအဲဒါမဲ့တော်တော်ကြီးကိုတိတာပြောင်းလဲသွားတာတော့ဆက်အနာရှင်တွေရဲ့နေထိုင်မှုပုံစံဖြစ်ပါတယ်27နှစ်တော်တည်းမှာဆက်အနာရှင်ကြီးတွေရဲ့သားသမီးတွေခရိုနီကြီးတွေဟာဒေါ်လာဘီလီယံနဲ့ချီကျော်ဝချမ်းသာသွားခဲ့ကြပြီသူတို့ကိုနင်းသူတို့ကိုဒီနေထားဒီယာတူးဒီစည်းစိမ်တွေရဖို့ထောက်ပံ့ပံ့ပိုးပေးနေတဲ့အောက်ကစစ်သည်ဆိုတဲ့လူတွေကတော့ဒီဘဝဒီမြအခုတော့နေပေါ်ခုနစရသူတို့ခြေကုပ်ယူဆုံးမထားခဲ့ဘူးတဲ့ဆိုတော့ဟောဒီမော်ချီလိုနေရာကနေစတင်ဆွန့်ခွာပြီးတော့ဖားဆောင်မှာခံကရုတ်လုထားတယ်တရင်ငားရင်ပေါ့မှတိုက်ပွဲဝင်နေတဲ့အင်အားစစ်သည်80ပဲရှိတော့တယ်နောက်ဆုံးလက်ကျန်လူတွေရပဲရသမျှလက်နက်နဲ့ကောင်းငင်ကလာပို့တဲ့လေချောင်းတွေလာချပြီးတဲ့ခရမ်းတွေအသုံးပြုပြီးတော့တောက်ခံနေကြတယ်မိုင်မဲစွာပြည်သူကိုရန်ပြုဆန့်ကျင်ဖို့ဆက်လက်ကြိုးစားနေကြတယ်ဒီအချိန်မှာပဲအချို့သောစစ်သည်အရာရှိတွေကတော့နေပေါင်းစုနဲ့ဖက်စစ်အကြမ်းဖက်စစ်စခန်းကြီးကနေစွန့်ခွာပြည်သူထံကိုတဖွဲ့ဖွဲ့ပူးပေါင်းလာနေကြတာရှိသလိုအခုဆိုရင်မြောက်ဝတီမြို့တင်ကန်းကြီးတော်ဘျူဟာမှုအပါဝင်အင်အား600ကျော်လဲဘလို့မတောက်မခံနိုင်တော့တဲ့အစုံလက်နဲ့ချလာခဲ့တာရပိုင်းတော်တင်မဲ့ရှိပါသေးတယ်အဲ့တော့ကြည့်ကြည့်ပါဂရုချင်းလေးတမချိတ်ထားတဲ့ဒရစ်ကျိုးလေးကိုပဲကြည့်ဒီဟာသူတို့ဖက်စစ်အကြမ်းဖက်စစ်သားတွေရဲ့လက်ပါစီတွေရဲ့စီးကုခဲ့တဲ့စီးကရင်လေးလဲဖြစ်ချင်းဖြစ်နေပါလိမ့်မယ်
ွန်ကရက်20နှစ်ကကျွန်တော်မြင်ခဲ့ဘူးတဲ့မြင်ကွင်းမျိုးတွေကိုပြန်တွေးမိပြီးစိတ်မကောင်းလဲဖြစ်ရတယ်အဲဒါမဲ့လည်းအခုတော့အဆိုးဆုံးအခြေအနေတွေကိုကျွန်တော်တို့ရင်ဆိုင်ကြော်လာပြီးဖြစ်တယ်မို့လို့အကောင်းဆုံးအနေထားတွေတည်ဆောက်ဖို့အချိန်ရပြီလို့ကျွန်တော်သုံးသပ်ယူဆမိပါတယ်ဆုံးလုံးမိုင်းနေရှိကောင်းရှိနိုင်ပါသေးတယ်အဲ့တော့ကျွန်တော်တို့စစ်သားသတိနဲ့မမရှိနိုင်တော့ဘူးဆိုတော့ယူဆရတဲ့နေရာကိုပဲရှင်းချပြီးမှတ်တမ်းတစ်ခုကိုတက်ကူလာခဲ့ပါတယ်ဒီဒီကိုနှစ်ပေါင်း80ဒုက္ခပေးခဲ့တဲ့ဖက်စစ်ဝါရလက်ကင်ပြုထားတဲ့အကျန်းဖက်အာဏာရှင်စနစ်မြမမကြီးကယခု2024ခုနှစ်နှစ်လေအတွင်းမှာအပြီးတိုင်ကွယ်ပြောက်သွားလိမ့်မယ်လို့ပြည့်ပြည့်သားသားယုံကြည်လျက်ရှိပါတယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ